ရွေးကောက်ပွဲကျင်းပနိုင်ရေးကိစ္စဟာစစ်ကောင်စီဘက်ကဆွေးနွေးတဲ့ဆွေးနွေးချက်သာဖြစ်ပြီးတက်ရောက်ခဲ့တဲ့အဖွဲ့တွေကတော့နားထောင်ရုံတက်သက်ပဲလို့ဝါပြီးသွေးစည်းညှဉ်းညွှန်းရေးပါတီဘက်ကပြောဆိုပါတယ်ထက်အောင်ကသတင်းပေးပို့ထားပါရရှင်စစ်ကောင်စီနဲ့ရှမ်းပြည်နယ်အတွင်းကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ဝါပြီးသွေးစည်းညီညွတ်ရေးပါတီ UWSP အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA ရှမ်းပြည်ထုတ်တဲ့ပါတီ SSPP တို့ဇန်နဝါရီ5ရက်နေ့ကနေ9ရက်နေ့ထိနေပြည်တော်မှာတွေ့ဆုံခဲ့ကြတာပါနေပြည်တော်မှာ3ရက်ကြာညီညွတ်ရေးဆွေးနွေးခဲ့ကြပြီးတဲ့နောက်ဇန်နဝါရီ9ရက်မှာသဘောတူညီချက်တွေကိုအတည်ပြုလက်မှတ်ရေးထိုးပြီးစစ်ကောင်စီဘက်ကထုတ်ပြန်လိုက်ပါတယ်ဆွေးနွေးညှိနှိုင်းချက်တွေအရနှစ်ဖက်သဘောထားတွေကိုဆွေးနွေးညှိနှိုင်းကြပြီးပြည်သက်ရရှိလာတယ်သဘောတူညီချက်တွေကိုဒီပြုလက်မှတ်ရေးထိုးပြီးအပြန်အလှန်လဲလှယ်ခဲ့ကြတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပေမဲ့သဘောတူညီချက်မှာဘာတွေပါလဲဆိုတာကိုပြည်သူလူထုကိုအသိပေးကြေညာတာမရှိပါဘူး။အဲဒီတွေ့ဆုံပွဲတွင်စစ်ကောင်စီဘက်ကရွေးကောက်ပွဲကိစ္စကိုထည့်သွင်းဆွေးနွေးခဲ့တယ်လို့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSB လာဂျိုဆဆိုင်ယုံတာဝန်ခံဦးညီရန်ကပြောပါတယ်။ဒါပြင်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိစ္စတချို့ကိုလည်းစစ်ကောင်စီဘက်ကဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့လည်း UWSP အနေနဲ့ဒေသတွင်းဖွံ့ဖြိုးတိုးတက်ရေးကိစ္စတွေကိုပဲအဓိကဆွေးနွေးကြတာဖြစ်ပြီးကျန်တာတွေကတော့နားထောင်ရုံတက်တက်ပဲလို့ဆိုပါတယ်။ဒီကြမ်းမရေးပညာရေးစတဲ့ဖြစ်အဲ့လိုပဲကျွန်တော်တို့ဆွေးနွေးတော့ထွက်တယ်ထူးထူးမရှိဘူးနော်။အမှန်မှန်တော့တို့ဒီဆွေးနွေးတဲ့ဥစ္စာတွေရှိပါတယ်ကျွန်တော်အဓိကကတော့အဲကျွန်တော်တို့ခဲ့ရတော့ဒီနားထောင်ရုံတော့ပဲရှိပါတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲအဓိကဒီ2008ဖွဲ့စည်းပုံနဲ့ပတ်သက်ပြီးမှတို့ဒီရှင်းလင်းတဲ့ဥစ္စာတွေလည်းကျွန်တော်တို့အနေနဲ့ဒီကျွန်တော်တို့ဒီအဓိကတော့နားထောင်ယူပါပဲနော်အဲ့လိုပဲအဲကျွန်တော်တို့အဲ့လိုပဲခိုင်းယူပါတယ်ပေါ့နော်2008ဖွဲ့စည်းပုံပြင်ဆင်ရေးမှာဘယ်အချက်တွေပါဝင်တယ်လဲဆိုတာကိုတော့မမမိတော့ဘူးလို့ဦးညီရန်ကပြောပါတယ်ဒီဥပ္ပီကလည်းအထူးကိုယ်စားလှယ်အစ်ခန့်ပြီးစစ်ကောင်စီနဲ့လာရောက်တွေ့ဆုံထားသလိုတိုင်းသားလက်နက်ကိုင်အဖွဲ့တချို့နဲ့တရုတ်ပြည်ယူနန်ပြည်နယ်မှာတွေ့ဆုံမှုရှိခဲ့ပါတယ်။ဒါကြောင့်ဒီတွေ့ဆုံမှုဟာတရုတ်ရဲ့ကြားဝင်ညှိနှိုင်းမှုတွေပါဝင်နိုင်တယ်လို့တရုတ်ရဲ့ကျွမ်းကျင်သူဒေါက်တာလှကျော်စောကပြောပါတယ်။အထူးသဖြင့်တိုင်းပြည်ငြိမ်းချမ်းသွားတဲ့အခါဝိုင်မိုင်းလာဆတဲ့ဒေသတွေကိုစံမြဒေသတွေဖြစ်ပေါ်ဆောင်နိုင်မှုအတွက်တရုတ်အနေနဲ့အကျိုးစားတာဖြစ်နိုင်တယ်လို့လည်းဆိုပါတယ်။ဒါပေမဲ့လည်းမြန်မာပြည်ရဲ့ငြိမ်းချမ်းရေးကိစ္စအပောင်းဝင်တခြားကိစ္စတွေဟာစစ်ကောင်စီမရှိမှလားဆောင်ရွက်နိုင်မယ့်ကိစ္စတွေလို့ပြောပါတယ်။ဟိုကျွန်မကြည့်တာဝါနဲ့မိုင်းလာကူတော့သူကအထူးသဖြင့်အဲစံပြရက်ွက်ကလေးတွေဒေလီဖြစ်အောင်တိဆောက်နေတယ်ထင်တယ်။အဲကြာကျင်တာကတော့ညီညာရေးရသွားလို့ရှိရင်ဒေသဆိုင်ရာဖွံ့ဖြိုးတိုးတက်ရေးတွေကိုဒီလိုလုပ်လို့ရတယ်ဆိုရင်ပုံစံကိုပေါ်ပြနေတယ်ထင်တယ်။အဲတော့ဆွေဝိုက်တဲ့နီးနဲ့ဒီနေ့ရောင်းလို့ပြီးနေတယ်ကျမတို့ဘာမှပြည်တတ်တဲ့ရှင်ဒီစစ်ကောင်စီရှိနေတဲ့စစ်အာဏာရှင်စစ်နေပြီးညီညာရေးလည်းမရှိနိုင်ဘူးဆွေးနွေးတုတ်တဲ့လည်းမရှိနိုင်ဘူးဒီဟာကိုပြတ်အောင်ကိုကျမတို့ကရှင်းပြရမှာအဲတော့သူလည်းသူ့ policy နဲ့စီသွားဖို့ရကျမတို့ဘာမှပြည်သူလူတွေလည်းသူ့ policy နဲ့စီသွားရမယ်ရှိတယ်ဆွေးနွေးပွဲတက်ရောက်ခဲ့တဲ့ကြံအဖွဲ့တွေဖြစ်တဲ့ NDAA နဲ့ SSPP အဖွဲ့ဘက်ကတော့ဆက်သွယ်မေးမြန်းလို့မရသေးပါဘူးဆွေးနွေးပွဲတွေကိုတော့ဖွဲ့သီးသီးကဒုတိယဥက္ကဋ္ဌတွေဦးဆောင်တက်ရောက်ခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ28ရက်28ရက်နဲ့29ရက်နေ့တွေမှာလည်း NCA ပြည်အတိုင်းသားဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်မှုအဖွဲ့ PPSD ဖွဲ့ဝင်တိုင်းသားလက်နက်ကိုင်ဖွဲ့၅ဖွဲ့နဲ့စစ်ကောင်စီတို့နေပြီးတော့မှ3ရက်ကြာဆွေးနွေးသဘောတူလက်မှတ်ရေးထိုးခဲ့ကြပါသေးတယ်။ကျွန်တော်ထပ်အောင်ပါ